ဲတွေ့ချိန်လေးတွေရဲ့ဒီ multi view ပေါ့ front view top view side view ဒီဟာလေးတွေကနေတောက်တဲ့အမြင်လေးတွေကိုကျွန်တော် visualization ထပ်လုပ်ကြည့်အောင်အဲ့တော့အခုကျွန်တော်တို့အနေနဲ့အခြေခံအနေနဲ့ဆိုရင် shape တွေရှိတယ် box တွေဟောကျွန်တော်တို့ဟော box ပုံတွေနောက် cylinder နောက် cone sphere wedge prism ဒီဟာလေးကိုကျွန်တော်တို့မလုပ်ခေါ်လို့ဆိုလို့ရင်ဒီ shape တွေကိုအခြေခံအနေနဲ့ကျွန်တော်တို့ graphic primitive လို့ခေါ်တယ်အခြေခံဒီ geometry ကိုပြတယ်primitive ဆိုတဲ့ပုံသာစကားဦးကနဦးပေါ့အချမ်းစားပုံတွေပေါ့နော်ကနဦးပုံပေါ်ရတာလေအရာတွေအနေနဲ့ဒီ shape view ဖော်ပြကြတယ်ဘာလို့လဲဆိုရင်သူတို့ကို combining or unioning တိုက်တူပြောပေါ့နော် union လို့လည်းသုံးတယ်ချုပ်နေရင်မှ combine လို့လည်းသုံးတယ်ပေါင်းလိုက်လို့ရှိရင်သို့မဟုတ်တချို့ကိစ္စတွေမှာကျွန်တော်တို့နှုတ်လိုက်လို့ရှိရင် geometry တွေနှုတ်လိုက်တဲ့အခါမျိုးတွေမှာကျွန်တော်တို့ another shape ပေါ့တခြားသောပုံတွေပေါ်ပေါလာတယ်တခြားသော complicated shape တွေဖြစ်ပေါ်လာတယ်အဲတော့ graphic primitive could be considered the building blocks အာကျွန်တော်တို့ building block တွေအနေနဲ့သူ့ကိုစဉ်းစားလို့ရတယ်နောက်တစ်ပုံပြီးတော့ရှုပ်ထွေးတဲ့ object เนาะဒီရှုပ်ထွေးဆန်းပြတဲ့ object တွေဖြစ်လာအောင်တိစောက်ဖို့အတွက်ဆိုရင် building block တွေလို့ကျွန်တော်တို့ကျွန်တော်တို့စဉ်းစားပြီးတော့အခုလုပ်ကြည့်မယ်လုပ်ကြည့်တဲ့အခါကျစဉ်းစားကြည့်တဲ့အခါမှာအခုကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဘာလို့လဲ box တစ်လုံးရဲ့ box တစ်လုံးက 3D ပေါ့ 3D ကိုကျွန်တော်တို့ top view ကနေမြင်နေမြင်ဒီမှာပြထားမယ် front view ကနေမြင်နေမြင်ပြီးလို့ရှိရင် right side view က side view ကနေမြင်နေမြင်ဒါလေးတွေကိုကျွန်တော်ဒီဘက်မှာပြထားပြီဒါလေးက very simple အဲ့တော့မှမနောက်တဲ့တစ်ခုကျွန်တော်ထပ်ပြီးတော့ပေါင်းလိုက်တယ်နှုတ်လိုက်တယ်အခုလက်ရှိဒီမှာဆိုရင်ဒီ block လောက်ဟာမျိုးကိုကျွန်တော်ဒီနားလေးမှာလာပြီးတော့နှုတ်ထားတယ်နောက်တို့ရဲ့အမြင်တွေတခုနဲ့တခုမတူကြအောင်ဒါကကျွန်တော်တို့ top view ကနေမြင်နေအမြင်ရှိမယ်နောက်ဒီ front view ကနေမြင်နေအမြင်ရှိမယ် side view ကနေပြီးတော့မြင်နေအမြင်ရှိမယ်အခုဒီပုံလေးတွေကိုပဲအခုကျွန်တော်ပြောထားတဲ့အချိန်လေးမှာ 3D ပုံလေးကိုကြည့်ပြီးတော့ကိုယ့်ရဲ့စာပြဲမှာပေါ့နော်ကိုယ့်ရဲ့စာပြဲကိုယ်ရှိမှရှိတဲ့စီစာပြဲမှာအချမ်းစာပြဲပဲဖြစ်ဖြစ်အဲ့အားလေးမှာကျွန်တော်ဆွဲကြည့်ပါအခုကျွန်တော်တင်တဲ့အတန်းအပြောလို့ရှိရင်ဒီ7တန်းကိုအခုမှအဝီကာသားကိုဒီ engineer အကြောင်းပေါ့ GDC တို့နောက်ဒီအကြောင်းတက်ကတူတို့ YDU တို့နောက်ဒီလိုအကြောင်းတွေကိုတက်မဲ့အကြောင်းသားတွေအတွက်လည်းဒါအသုံးဝင်ပါတယ်ဒီတန်းအခုလက်ရှိရှင်းပြတဲ့ဟာလေးတွေကနော်အခုလက်ရှိဒီမှာဆိုရင်ကျွန်တော် cylinder တစ်လုံးရဲ့ cylinder တစ်လုံးကို top view ကနေကြည့်တဲ့အခါမှာ hidden line တွေပါကျွန်တော်ထည့်ပေးထားမယ်နော် hidden line တွေပါထည့်ပေးထားမယ်အခုလက်ရှိ front view ကနေမြင်နေမြင်ပါကျွန်တော်တို့ဒီမှာ center line တွေပါမယ် center line တွေပြပေးထားမယ်အော်ဒီဘက်ကနေမြင်နေမြင်ပါ hidden line ပြထားပြီးမယ်ဘာလို့ဆိုတော့သူကမြင်ရမှာမဟုတ်ဘူးလေ။နောက်ဒီ cylinder ကိုပဲကျွန်တော်အခုလက်ရှိ box လုံးထဲမှာ cylinder တစ်လုံးကိုတကောင်းကျတော့ပေါင်းတာမဟုတ်တော့ဘူးနဲ့နှုတ်လိုက်တာပေါ့။ဒီတော့အပေါက်လေးဖြစ်သွားတယ်။အဲ့ဒါလေးကိုကျွန်တော်ဒီမှာမှလာကြည့်တဲ့ခါကျတော့ဒီမှာအခု top view ကနေမြင်နေမြင်ရှိမယ်။ဒီမှာက center line ရှိမယ်။နောက် hidden line ရှိမယ်။ဒီမှာလည်းကျွန်တော်တို့front view ကနေမြင်နေမြင်ပါကျတော့အပေါက်ကိုမြင်နေရမယ်။နောက်သူ့ရဲ့ center line တွေပြပြထားမယ်။ရမှာနော်။နောက်သူကိုဒီဘက်တောင်းကနေကြည့်ဒီ side view ကနေပြီးတော့ကြည့်တဲ့အခါကျဒီဘက်ချမ်းကနေကြည့်တဲ့အခါကျတော့ center line မြင်ရမယ်ဆိုတော့ center line ကိုပြပေးထားမယ်ကျွန်တော်ပြီးလို့ရှိရင် hidden line တွေကိုပြပေးထားမယ်အဲဒီခါလေးနောက်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီကောင်ကကျတော့အခုခုန cylinder ကိုပဲ cylinder နှစ်ခုပါထပ်နေတဲ့ဟာပေါ့အတွင်းက cylinder ကပြန်ပြီးတော့နှုတ်ချပလိုက်တာနောက်အခုဒီလိုမျိုးကျွန်တော်တို့အခုလက်ရှိပိုက်လိုပုံစံလေးဖြစ်လာပြီပိုက်လိုပုံစံလေးဖြစ်လာပြီပိုက်မှာဆိုရင်တော့ဒီကဒီအထူးလေးကိုကျွန်တော်တို့ schedule လို့ခေါ်တာပေါ့နော်အထူးလေးကိုဒီ thickness ပေါ့နော် thickness ကအဲ့ဒီမှာကျွန်တော် schedule နဲ့အထူးလေးတွေကိုကျွန်တော်ပြောတယ် outside diameter တူတယ် schedule ပုံမူတည်ပြီးတော့ inside diameter ပြောင်းသွားတယ်ဒါတွေရောက်ထားပါကျွန်တော် process ဖိုင်ပြီးတော့ပါလို့သင်တဲ့သမားတွေအတွက်အဲ့ဒါတွေကကျွန်တော်သိထားမယ်နောက်အခုလက်ရှိဒီမှာဆိုရင်ကျွန်တော်သူ့ကို top view ကနေမြင်နေမြင်ရှိမယ် front view ကနေမြင်နေမြင်ရှိမယ်နောက်ပြီး side view ကနေမြင်နေမြင်ရှိမယ်ဒါလေးပြထားဟုတ်နောက်တစ်ခုကဒီမှာဆိုလို့ရှိရင်ဒီကောင်ကကျတော့ကျွန်တော် straight D လို့ခေါ်တယ်ဟိုမှာဆိုရင်ဘာလို့တော့ဆိုရင် equal diameter ဖြစ်လို့။နောက်သူ့ရဲ့ဒီကောင်ကဒါ main line ဆိုရင်အပေါ်က branch line ပေါ့။ main line နဲ့ branch line နှစ်ခုတူတဲ့အခါကြလို့ရှိရင်သူ့ကိုကျွန်တော်တို့ equal D လို့ခေါ်တယ်။straight D လို့လည်းခေါ်တယ်နော်။ equal D straight D ကြိုက်တာခေါ်ပေါ့။ straight D လို့ပြောတာကနှစ်ခုကအပေါ်ဒီသူ့ရဲ့နှစ်ခုရဲ့ဟိုက diameter ကတူနေလို့ပြောလို့ပေါ့နော်။ဟိုလည်းကြီး diameter တူတဲ့အတွက်ကြောင့်အပေါ်ကကြည့်လို့ရှိရင်ဒီလိုအပြည့်ဒီလိုမြင်ရမယ်။ဒီကောင်ကကျတော့ front view ကနေဒီဘက်ကနေ side view ကနေမြင်နေမြင်ဒီကောင်ကကျတော့ front view ကနေမြင်နေမြင်ဒီကောင်လေးပြပြပြမယ်နောက်ဒီကောင်ကကြတော့သူက diameter နှစ်ခုကမညီဘူးပေါ့ဒါ main line ရှိမယ် branch line ရှိမယ်ပေါ့နော် branch line ကတော့ main line ကတော့ပိုကြီးရမှာပေါ့အဲ့တော့ဒီကောင်ကဒီလက်မှာအပေါ်ကနှစ်လက်မှာဒီလိုမျိုးသွားတာမျိုးပေါ့အဲ့လိုမျိုးဆိုရင်ကျွန်တော်တို့သူ့ကိုဘာလို့ခေါ်လို့ရှိရင် reducing D လို့လည်းခေါ်တယ်ဒါဆိုရင် reducing D ကို front top view ကနေမြင်နေမြင်ရှိမယ် front view မြင်နေမြင်ရှိမယ်ဒီ side view ကနေမြင်နေဒီ side B side ကနေ view ကနေမြင်နေအမြင်ရှိမယ်ဒါလေးပြမယ်နောက်တစ်ခုကကြတော့ quarter round quarter round ကြတော့လေဒီတိုင်းပဲ top view ကနေကြည့်တဲ့အမြင်ဒီလိုအပြည့်ယူမယ်ဒီဘက်ကဒါ front view side view ကနေမြင်နေမြင်ရှိမယ် front view ကနေမြင်နေမြင်ရှိမယ်အဲ့တော့တချို့ကကြတော့လေဒီ
aspect ချောင်း front view လို့ပြောတယ်ဒီလိုအခြေအနေမျိုးကြတော့ဒီကောင်ကို front view လို့ပြောတယ်ကျိုးကြတော့လည်းဒီခြေကို front view လို့ပြောတယ်ဒါတော့ကိုယ့်ဟိုဟိုအတိုင်းဟိုဟာလေးတွေပေါ့နော်ကြီးတဲ့တောင်လေးတွေနေမျိုးမြင်တဲ့အမြင်လေးတွေဟိုဟာများလေးနဲ့ထိုးပြီးပြတော့ပိုကောင်းတာပေါ့ဟိုကျွန်တော် front view side view ဒါလေးပါမယ်နောက်သူကကြတော့ half round သူကကြတော့ဟိုဇွားစကားနဲ့ပြောရမယ်ဆိုရင်ဒီကောင်ကကြောက်လို့ရှိရင်တစ်စိတ်ပေါ့နော်ဟို20 1 4ပေါ့ဒီကောင်ကကြတော့ပါလို့ရှိရင် half round တော့ဝက်ပေါ့တော့ဝါဆဝိုင်းကိုကျွန်တော်တဝက်ဝက်ထားတယ်ပေါ့အလဲအနေမျိုးတီးဖြတ်ထားတယ်ပေါ့သူကကြတော့ဒီမှာအပေါ်ကြီးနဲ့ကြီးတယ်ကျွန်တော်စန္ဒာလိုင်းကိုပြပြီးထားတယ် front view နဲ့ကြီးမယ်စန္ဒာလိုင်းပြပြီးထားမယ်ဒီဘက်ကကြီးရင်တော့ဒါ headline line စန္ဒာလိုင်းဘာလိုင်းနေမတူဘူးเนาะသူကကြတော့ကျွန်တော်တို့ဒါ side view နဲ့မြင်နေမြင်ပါမယ်နောက်တစ်ခုကကြတော့သူကကြတော့ဒီ slot လေးနဲ့ပုံစံပေါ့เนาะ slot line ပုံစံမျိုးဒီကောင်ကကြတော့ front view ကနေပြီး top view ကနေကြီးတယ်မြင်ရှိမယ် front view ကနေမြင်ရှိတယ်မြင်ရှိမယ်နောက် side view ကနေကြီးတယ်မြင်ရှိဒါလေးတွေကိုယ့်ကိုလိုက်ဆွဲကြည့်ပါဆွဲရင်ဆွဲရင်လည်းကျွန်တော်ပို့ပို့ပြီးတော့အခြေခံလေးတွေပို့ပို့ပြီးတော့သဘောပေါက်လာပါလိမ့်မယ်နောက်တစ်ခုကကျတော့ watch watch ကကျတော့အခု top view front view side view တော့ဒါလေးတွေမှာသူ watch ကို WEDG watch လို့ခေါ်တယ်ဒီကောင်ကိုဒီကောင်ကိုကျတော့ကျွန်တော်ဘယ်လိုခေါ်လို့လဲ prison လို့ခေါ်မယ်ဒီကောင်ကကျတော့ဒီကိုဒီမှာတွေ့လာမည်ဒီအပေါ်ကနေကြီးလိုက်တာနဲ့တည်တယ်သူတို့ညင်းနေတယ်ဒီကောင်လည်းညင်းနေတယ်အဲ့တော့ဒီကောင်က front view ဒီကောင်ကကျတော့ဒါ side view ကနေကြီးတယ်နော်ဒီကောင်ကကျတော့အဲကုန်းပေါ့ကုန်းရှိပေါ့ကုန်းရှိရကျတော့ဒါ top view ကနေမြင်နေမြင်ရှိမယ်ဒီဘက်ကနေကြည့်တယ်ဒီဘက်ကနေကြည့်ဘယ်ဘက်ကကြည့်ကြည့်သူကတော့အကုန်လုံးအတူတူပဲဒီလိုကနော်အကုန်လုံးက symmetric ဖြစ်တဲ့ပုံစံမျိုးဒီလိုမျိုးအပေါ်အတူတူတောင်းပြီးတက်သွားတဲ့အတွက်ဘယ်ဘက်ကကြည့်ကြည့်ရုပ်လိုပုံမှန်ပုံမှန်ပဲ top ကနေကြည့်ရင်နော်ဒီလိုပုံမှန်နောက်တစ်ခုကကျတော့ sphere sphere ကကျတော့ဂျင်းနဲ့သူကဘယ်နေရာနေမြင်ကြည့်ကြည့်အကုန်လုံးခင်ဗျာဒီလိုကြည့်ပဲ top ကကြည့်ကြည့် front ကကြည့်ကြည့်နောက်ဆုံးကျတော့လက်ထဲမှာဇက်လုံးပုံစံပေါ့ဇက်လုံးလေးတက်လုံးကိုင်းမြင်ကြည့်ကြည့်လိုက်ဘယ်ကနေတိုင်းမျိုးဆွဲဆွဲဒီပုံကဒီပုံမှာတွေ့ပါမယ်လေ။ဒါပြီးတော့ပြီးရင်ကျွန်တော်တို့ autographic projection ကိုဆက်သွား